Okay, alo me mingla ba. Di ni siya ni ne, program atelier tepo lau sen da ji ya. Ero, jenaru siya ru di project liu ati salu ba me. Project liu name pira liu, siya ru nene pia ma me. Project liu iya name pira pungten biu re salu siya, gu lolo se jenaru a pungten piang ma me. Nene pu biu finding u tu a, 2021 u, 21 lu be tu ma me. Pin se la bai. Tiniya nasi caw yang ni, ramadhan program tu zero one. Kalau biro mah di high fan lila bah, me high fan labi walau sih, kuna mehu si bah me. Oh, kuna me siapa me ya, awam tu suruh A to H. Biro di mah siaru, kuih me cang ya uteh bah me. Tiniya siar di LED niu, si dah mah pih bah le. LED itu H1 koordinat itu biro jadi hal itu sunyi tu amat cepat. Microbit poma LED langsai sih barai. LED itu tenchani ne popiar ecai ma 0 to 4 pautan mula ne popiar barai. Di lor poma tenchani thale time microbit ye sedi dia ni cime. จีบยาลีริวเอาไปมาทาบีโร่จีเมนสูรุษิงเบเบเช่มาอีเบเดนซีบามีนี่เบเช่มาบีเบเดนซีบามีไอ้เรื่องเลมาไอ้เรื่องเลเรียโกรีเนก้าเบเบอปวดท้องอ่ะสิรุกมาสิรุพี่บาร์เร่อัตตาไลก้าเอสทีพี่บีโร่อปวดเอาก้าวายนี่พี่บาร์เร่นี่เบกูตัววารุษิงเอสเทมบูรีตัวตัวมาพี่บีโร่เอาไปกูเซนไลน์ วันเดิมบุรีมีอะไรมาพิจารณ์เอสก็มาวันพิจารณ์เราจะเอาเชียร์เอสนอกกับวันนี้พิจารณ์เลยแต่จะมุลุ0 1 2 3 4เอสเดิมบุรีพิจารณ์ดีรู้ตัวไม่สูงสิ0 1 2 3 4ที่วันเดิมบุรีพิจารณ์ไหมไอ้กรณีที่อยู่ด่าไอ้โลเคชันที่อยู่ด่าโปรแกรมเนี่ยยี่ไหนไม่สูงสิ่งกูรู้จริงเนี่ยมาอะไรที่พอห้องสิรู้ยาวอะไรไอ้เราพิจารณ์จาวอะไรสั่งยี่จี๋ห้อง ตามเรื่องคู่มาเกจนะเต็นชามาเตียนเรื่องโคดินิสิสต์เนี่ยมามาสู้กับอะไรเต็นชามาโคดินิสิสต์เนี่ยก็ที่เบเบที่เอาท้องอันนี้บีโร่ซิลูกมาซิลูเปย์บีโร่ยังเบกูเอสมีอาบีโร่อพอท้องอันนี้วันเดียวมีอาตัวรับเชื่อไปเลยไอ้กูได้อยู่ที่โคดินิดมีอาอยู่เอาสวยชาร์ลีรับเชื่อไปเลยเอสการ์โรมาเปียวมาอูวันยาร์โรอพอวันนี้เอาเสียงมีอาลารับเชื่อไปเลย Aro pertama tu LED tu apa me? LED mah plot SY surah sih bare. Aro plot SY tu tau me solusi ni. Jenaru kolojine SY koordinat ni ama LED jalan tuanai mah sih bare. Zero koma zero suro apo tiba tau pola mah sih bare. Tahu jenaru nyawa gua suwe jenis tu ni. S time gua nyawa tu ni miada mah sih terjau. S time gua jenaru gua 万度不一样吧？没。他说：“你伢不够，就是说吧？比，一千五都特别几吧？没。”他说：“罗西，伢不够，特别多吧？比。第二年就那罗啊，一千五那时候送4的出来，伢不偷送的，伢不怕的没。万一那不几多片的多讲，不他妈说我单吧？一千五4片的多讲，送送，阿龙嘛。” Ero asong zong long perma zong utan, perma zong utan ni asong zong ru wau, jenar ru suai nai na pi bar. Ero along ni ya dia ni biro di pi pi ni tiba gu pi la dah liu jenar ru senji ya. Ero perma zong forever mati lagi bar me, forever mati je apa ni, aceh je ciri yang pi bar. Ero perma zong ciri koma ciri ma. Lalu bahame. Now tu kita naro, dekau suwe bahame. Wangu suwe bahame. Two suwe bahame. Three suwe bahame. Karena kami jadi aja loh sih, di bari suwe lu ya bari. Ero masih mana four ribu sih ya, pilih dua jauh. Bah, fuh mah semua balik.
အခုဆိုရင်ဘယ်လိုအလုပ်လုပ်လဲကြည့်အောင်အဲ့တော့အရန်မြန်လုံးလို့ LED လေးပြေးသွားတော့မမြင်လိုက်ရပါဘူးဒီတော့ကျွန်တော်တို့ဘာလုပ်ဖို့လုပ်မလဲဆိုတော့အချိန်တစ်ခုစောင့်ဖို့လိုပါတယ်အဲ့တော့မီလုံးတစ်လုံးကို100 millisecond ဒီစောင့်ပါမယ်အဲ့တော့မီလုံးလေးတွေပြေးသွားတာကိုတွေ့ရမှာဖြစ်ပါတယ်မီလုံးလေးတွေပြေးသွားပြီးတဲ့အချိန်မှာအားလုံးထုံးပြီးတဲ့အချိန်မှာပြန်ပြရင်မမြင်ရတော့ပါဘူးထုံးပြီးသားမီလုံးတွေဘို့လို့အဲ့ဒါကိုဖျောက်ချင်နေဆိုလို့ရှိရင်လူပင်ပြီးွားတဲ့အချိန်မှာအဆုံးမှာဒီကောင်တွေကိုပြန်ဖြတ်ခဲ့ပါ clear screen နဲ့ပြန်ဖြတ်ခဲ့ပါအဲ့ဒါဆိုရင်ဒီလိုပုံစံမြင်ရမှာဖြစ်ပါတယ်အဲ့တော့ကိုကြိုက်တဲ့ပုံစံဒီဘက်မှာ LED တွေသုံးပြီးတော့ဖန်တီးနိုင်ပါတယ်အခုဆိုရင်ဆရာတို့အနေနဲ့ဒီမှာရေးတဲ့ဟာတဖြည်းဖြည်းများလာပါပြီများလာတော့ဒီရေးတဲ့ဟာကိုတဒန်းနဲ့ရေးရသေးတယ်ဒီမှာကြည့်လို့မနိုင်တော့များနေပြီအဲ့များနေတဲ့ဟာကိုဆရာတို့ဘယ်လိုဖြေရှင်းကြမလဲအဲ့ဒီပြဿနာကိုဖြေရှင်းဖို့အတွက်ဆိုလို့ရှိရင်ဆရာတို့တစ်ခုခုစဉ်းစားရပါတော့မယ်ပထမဆုံးလူပင်ကိုသုံးပြီးတော့ဆရာတို့ဒီကုတ်တွေကိုချုပ်ရေးပါမယ်ဒီလိုအတွဲလိုက်အများကြီးမရေးရဘဲနဲ့တူတဲ့အချက်ကိုရှာပြီးတော့ကျားတို့ကချုပ်ပါမယ်တူတဲ့ချက်ပါရှိလဲလို့ကြည့်လိုက်တဲ့ချိန်မှာဝိုင်းတန်ဘိုးတွေအားလုံးတူပါတယ် H တန်ဘိုးတစ်ခုပဲပြောင်းသွားတာတွေ့ရမှာဖြစ်ပါတယ်ပြောင်းတဲ့အခါမှာလည်းကြာပန်းပြောင်းလဲတာမဟုတ်ဘဲနဲ့0 1 2 3 4ဆိုပြီးအစဉ်တိုင်းပြောင်းလဲနေတာတွေ့ရမှာဖြစ်ပါတယ်တကယ်လို့သာ H ထဲမှာတန်ဘိုးအရှင်ထားပြီးတော့အဲ့တန်ဘိုးကိုအစဉ်လိုက်ပြောင်းပြီးနေနိုင်နေဆိုလို့ရှိရင်ဒီလိုကုတ်အရှိန်မရေးဘဲနဲ့တကြောင်းတည်းနဲ့ရေးလို့ရနိုင်ပါတယ်အဲ့ဒါမျိုးစဉ်းစားကြည့်အောင်အဲ့တော့ဒီကုတ်ကလေးကို H နေရာမှာတန်ဖိုးပြောင်းပေးနိုင်တဲ့အကောင်းသာရှိခဲ့လို့ရှိရင်ဒါကြီးကိုနှစ်ချောင်းထဲနဲ့ရေးနိုင်မှာဖြစ်ပါတယ်အဲ့တော့ H နေရာမှာတန်ဖိုးကိုပြောင်းပေးနိုင်တဲ့အကောင်းလူပင်ထဲမှာ for လူပင်ရှိပါတယ် for လူပင်မှာ index တန်ဖိုးဒီမှာကျွန်တော်တို့က index လို့ပေးထားတာ rename လုပ်လိုက်ပါမယ်ထားပါတော့ i လို့ပဲထားလိုက်ပါမယ်အဲ့တော့ rename လုပ်တာကညာကလေးနဲ့rename ဆိုရင် rename လုပ်လို့ရပါတယ်0 to 4ဖြစ်တဲ့အတွက်ကြောင့်ဒီမှာ i ရဲ့တန်ဖိုးက0နဲ့4အစဉ်လိုက်ပြောင်းနေမှာပါအဲ့ပြောင်းနေတဲ့တန်ဖိုး h နေရာမှာအစားထိုးထည့်လိုက်ပါမယ်ဒါဆိုရင်ခုန effect ကိုရသွားတာတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုလူဘိန်းနီးနဲ့အစဉ်တိုင်းမရေးတော့ဘဲနဲ့အမြန်ဆုံးနီးနဲ့ရေးနိုင်သွားပြီဖြစ်ပါတယ်ဒီလူပင်ပြီးွားပြီဆိုရင်တော့ဒီကောင်ကို screen clear ပြုလုပ်ပေးလိုက်ဖို့လိုပါမယ်။ဒါဆိုရင်အခုလိုမြင်ရပါမယ်။တကယ်လို့တစ်လုံးပြီးတစ်လုံး clear လုပ်ရင်ဘယ်လိုမြင်ရမလဲ။တစ်လုံးပြီးတစ်လုံး clear လုပ်တော့ဒီလိုပြေးနေတာကိုတွေ့ရမှာဖြစ်ပါတယ်။ဒါကအလွယ်ချုပ်ရေးတဲ့ဤပဲဖြစ်ပါတယ်။အဲ့တော့တတန်းပြီးတတန်းအောက်ဆင်းလာတာလေးကိုရေးကြည့်အောင်တတန်းပြီးတတန်းအောက်ဆင်းလာဖို့အတွက်ဆိုလို့ရှိရင် y တန်ဖိုးကိုပါပြောင်းပြရမှာဖြစ်ပါတယ် x တန်ဖိုးကတော့အရှင်ဖြစ်ပြီးတော့ y တန်ဖိုးကတော့အသေးဖြစ်ပါတယ်ဒါမှပထမပန်းတန်းပြီးဒုတိယတန်းဆင်းလာမှာဖြစ်ပါတယ်အခုတတန်းထပ်ဆင်းကြည့်အောင် y တန်ဖိုးတူထားပါမယ်အဲ့တော့နောက်တန်းထပ်ဆင်းပါမယ်နောက်ဆုံးတန်းဒီဆင်းလိုက်ပါတော့မယ်
เออดาลีကိုကြည့်လိုက်မယ်ဆိုလို့ရှိရင်လူပင်လေးတွေကိုသုံးပြီးတော့ကိုလိုချင်တဲ့တန်ဖိုးရအောင်ပြောင်းထားတာတွေ့ရမှာဖြစ်ပါတယ်ဒီလူပင်တွေမှာလဲတစ်ခါကြည့်ပါနည်းနည်းတော့အဆင်မြင်ပါတယ်တခြားကြည့်ဖို့လိုပါမယ်အဲ့တော့ဒီမှာ y တန်ဖိုးကျွန်တော်တို့အသေးပြောင်းထားတာတွေ့ရပါလိမ့်မယ်ဒီမှာသူ0ဒီမှာ1ဒီမှာ2ဒီမှာ3ဒီမှာ4ဟော 1 2 3 4ဆိုပြီးတော့အသေးပြောင်းထားတော့တွေ့ရပါလိမ့်မယ်အဲ့ဒီ0 1 2 3ကိုလည်းအရှင်းပြောင်းနိုင်နေဆိုရင်ဒီလိုလူပင်တစ်ခုတည်းနဲ့ရေးနိုင်ပြီဖြစ်ပါတယ်အဲ့လိုလို့ဖို့အတွက်ဆိုလို့ရှိရင်ဒီလိုလူပင်တစ်ခုပြီးွားလို့ရှိရင်ဝိုင်တန်ဖို့ချိန်ပြီးတော့ဒုတိယတစ်ခါလူပင်ပတ်မယ်ဝိုင်တန်ဖို့ချိန်ပြီးတော့အကျဉ်းချင်းလူပင်ပတ်သွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော်တော်လေးကို
ဒီ for loop ကို နောက်ထပ် for loop နဲ့ ထပ်ငုံလိုက်ပါမယ် ဒီ for loop မှာတော့ i ကိုမသုံးပါဘူး ဒီ for loop မှာတော့ မြင်တောင်လို့ while လို့ပဲပြောင်းသုံးလိုက်ပါတော့မယ် ဆိုတော့ i လို့သုံးခဲ့တဲ့ value ပဲကိုလည်း ဒီကောင် h လို့သုံးပါမယ် ဒီနှစ်ခုက 2 နဲ့ အစ်စ်ပြန်လုပ်ပါရ H to be like sorry. Why loop be by me? Put your rope down in a Y mulu. A scoop down a gong biwa babi. A scoop down a gong up. A scoop down a gong up. A stamble 0 and 40 to 20 babi. Time it, wind them boo at the pinny. Every wind them boo, the born is 0 to 40, you like barrow me. That's why go click to do the jee dan it. Una jee effect go, jar out to him up your body. Did the gandalia, yee jee body, looping you, then up your dress out, jay jay, choose up your center boo luvami. Aro, Pramadun senara valesuro, a stamp boo, a senai pion, senar body. ပထမဆုံးအစ်တန်ဘူးအစင်တိုင်းပြောင်းအောင်လို့ယူဇာကနေပရိုဂရမ်မာကနေပြီးတော့အစင်တိုင်းထည့်သွင်းပေးပါတယ်အစင်တိုင်းထည့်သွင်းပေးတာကိုတူအောင်ရေးတဲ့အနေနဲ့လူပင်နဲ့အစ်တန်ဘူးကိုအရှင်ထည့်လိုက်ပါတယ်အစ်တန်ဘူးအရှင်ထည့်တဲ့ဥစ္စာကလူပင်တစ်ခေါက်ပြီးရင်အစ်တန်သွားပါလိမ့်မယ်ဝိုင်းတန်ဘူးအဲ့တစ်ခေါက်ပြီးရဲ့အချိန်မှာရွှေ့ကျင်တဲ့အတွက်ကြောင့်ဒုတိယလူပင်ကိုသုံးပြီးတော
အပြင်ကလူပင်ကအတွင်းထဲကလူပင်တစ်ဖက်ဖက်ပြီးတဲ့အချိန်ကြမှာအပြင်ကလူပင်အလုပ်လုပ်ပါမယ်။နာရီမှာဆိုလို့ရှိရင်အတွင်းထဲကလူပင်က second နဲ့တူပြီးတော့အပြင်ကလူပင်က minute နဲ့တူပါတယ်။second နဲ့တစ်ဖက်ဖက်ပြီးတော့မှ ပြီးရင်အိတ်တန်ဘူးကဝမ်းဖြစ်မယ်2ဖြစ်မယ်3ဖြစ်မယ်ပြီးတော့မှဝမ်းတန်ဘူးကတစ်ခုတိုးသွားပါမယ်အဲ့တော့ဒီသင်ခန်းစာလေးကိုသဘောပေါက်ဖို့အရေးကြီးပါတယ်ကိုယ့်ကို LED လေးနဲ့စမ်းကြည့်ပါအဒါကိုမရှင်းသေးရင်လည်းမပူပါနဲ့ဒီလိုသင်ခန်းစာလေးအများကြီးထပ်တင်ပေးပြီးတော့သဘောပေါက်တဲ့အထိရှင်းပြပေးပါမှာဖြစ်ပါတယ်အဲ့တော့စာရွက်ထဲမှာချရေးကြည့်မယ်ဆိုလို့ရှိရင်ဒီတန်ဘူးတွေ
ပထမဆုံးy နဲ့x တန်ဖိုးတွေကိုစဉ်းစားရအောင်အဲ့တော့ပထမဆုံးy ကအပြင်ဆုံးမှာရှိတဲ့အတွက်ကြောင့် y ကိုဘယ်ဘက်မှာရေးပါမလဲပြီးရင် x ကအတွင်းမှာရှိတဲ့အတွက်ကြောင့် x ကိုရေးပါမယ်ပထမဆုံး from 0 to 4 ဖြစ်တဲ့အတွက်ကြောင့် y ကလည်း0ဖြစ်ပါလိမ့်မယ်x ကလည်း from 0 to 4ဆိုတော့x တန်ဖိုးကလည်း0ဖြစ်ပါလိမ့်မယ်0 0ဖြစ်နေပါပြီအဲ့လိုဖြစ်နေတဲ့အချိန်မှာ x တန်ဖိုးကိုအတွင်းလူပင်ကို
4 ဖြစ်သွားမယ်အဲ့ဒီအချိန်တစ်လျှောက်လုံးမှာ y tan wu ကမပြောင်းမဲနဲ့ 0 အနေနဲ့ပဲရှိပါတယ် x tan wu 4 ဖြစ်သွားလို့ လူပင်တစ်ဘက်ပြီးသွားတဲ့အချိန်မှာ y tan wu တစ်ခါတိုးခွင့်ရပါတယ် 1 ဖြစ်ပါပြီ 1 ဖြစ်တဲ့အချိန်မှာလည်း x tan wu ကတစ်ဘက်ပတ်ပါမယ် 1 2 3 4 ဆိုပြီးတော့ x tan wu တစ်ဘက်ပတ်ပါမယ် အဲ့ဒီအချိန်လုံးမှာလည်း y tan wu က 1 ပဲကျန်နေမှာဖြစ်ပါတယ် အဲ့ဒါပြီးရင် x tan wu တစ်ခါထပ်တိုးပါဦးမယ် sorry ဒီမှာ 0 ကနေစမှာဖြစ်ပါတယ် 0 1 2 3 4 ဒီမှာ 0 ကျန်ခဲ့တယ် အဲ့တော့ဒီမှာ 0 ကနေစပါမယ် y tan wu ကတော့ 1 ဖြစ်နေပါပြီ အဲ့တော့ x tan wu ကနေ 0 ကနေ 4 စမယ် ပြီးရင် y tan wu က 2 ဖြစ်ခွင့်ရသွားပါပြီ အဲ့ဒီမှာ x tan wu က 0 ကနေ 4 အထိပြန်သွားပါဦးမယ် 2 ဖြစ်တဲ့အချိန်မှာလည်း အဲ့ဒီအချိန်မှာ y tan wu က 2 တွေယူရဖြစ်နေမှာဖြစ်ပါတယ် အဲ့ဒါပြီးသွားလို့ရှိရင် တစ်ခါထပ်ပြီးတော့ 0 to 4 ဆက်သွားပါဦးမယ် x tan wu က အဲ့ဒီအချိန်မှာ ဒီကောင်က 2 တွေကုန်သွားတဲ့အချိန်မှာ 3 ဖြစ်ခွင့်ရသွားပါပြီ နောက်ဆုံးတစ်ခေါက် 0 to 4 x ကသွားတဲ့အချိန်မှာ ဒီကောင်က 4 ဖြစ်ခွင့်ရသွားပါပြီ အဲ့တော့ဒါကိုပြန်ကြည့်အောင် ပထမဆုံးအတန် ပထမဆုံးအလုံး ပထမဆုံးအတန် ဒုတိယအလုံး ပထမဆုံးအတန် တစ်ဖြည်းဖြည်းနဲ့ညာကိုရွေ့သွားတာဖြစ်ရပါမယ် ဒါပထမဆုံးအတန်ရဲ့ ညာဘက်ကိုတစ်ဖြည်းဖြည်းရွေ့သွားပါလိမ့်မယ် ဒုတိယအတန်ဖြစ်သွားပါပြီ ဒုတိယအတန်ဖြစ်တဲ့အချိန်မှာ ညာဘက်ကိုရွေ့သွားတာတွေ့ရပါမှာဖြစ်ပါတယ် အောက်တန်းထက်ဆင်းပြီး x tempo ကြီး ညာဘက်ကိုထက်ရွေ့သွားမှာဖြစ်ပါတယ် အဲ့တော့ ဒီနည်းနဲ့ အတန်းကြီးအောက်ကိုဆင်းသွားတာဖြစ်ပါတယ် အဲ့တော့ h t ကိုအစင်တိုင်းဒီလိုဖြစ်နေအောင်အတွင်းလူပင်ကဆောင်ရွက်ပေးပါတယ် အတွင်းက for လူပင်ကဆောင်ရွက်ပေးပါတယ် အဲ့ဒီလူပင်တစ်ဘက်ပြည့်လို့ရှိရင်သူ့အပေါ်ကနေပြီးတော့ထက်ငုံထားတဲ့ y လူပင်ကတစ်ခုစီတိုးသွားမှာဖြစ်ပါတယ် ဒီလူပင်ကိုလူပင်ပြန်ငုံထားတဲ့သင်ခန်းစာလေးဟာတော်လေးကိုစိတ်ဝင်စားဖို့ကောင်းပါတယ် နည်းနည်းလေးအခက်အခဲရှိနိုင်ပါတယ် သေချာစမ်းသပ်ကြည့်ကြပါ ဒါလေးကိုလည်း assignment အနေနဲ့ပေးပါမယ် အားလုံးကိုကျေးဇူးတင်ပါတယ်